ဒီကိစ္စကတော့ရုပ်ရှင်တိုင်းဝိုင်းနေရမဟုတ်ပဲပြင်ပကဝါသနာရှင်တရုတ်ဆောင်လှုပ်ချွန်လွန်းတဲ့လူတစ်ယောက်ကြောင့်ဖြစ်ခဲ့ရတဲ့ကိစ္စကလေးပါဒီကိစ္စကိုကြုံခဲ့သူကတော့မောင်မျိုးမင်းရင်တွင်ဖြစ်ပါကိုမျိုးဟာကျွန်တော်နဲ့စပြီးလက်တွဲခဲ့တဲ့ကျွန်တော်ရဲ့ပထမဦးဆုံးတာရိုက်တာပါကိုမျိုးနဲ့ကျွန်တော်ကိုမိတ်ဆက်ပေးပြီးကျွန်တော်ကိုဗီဒီယိုလောကထဲစပြီးတွင်းဖို့ကြိုးစားပေးခဲ့တဲ့လူကတော့နာမည်ကြီးကတော့ဆရာအော်ပီဂျေပါပဲကိုမျိုးနဲ့ကျွန်တော်ကိုဆရာကိုအော်ပီဂျေမိတ်ဆက်ပြီးတော့ကကျွန်တော်တင်ကန်းကျွန်းမျိုးနဲ့မဝတာယုံမှာရက်ွက်စီပဲရှိပါသေးတယ်။ဟန်တေးမဂ္ဂဇင်းမှာမှတ်ကြည့်ပြဝတ္ထုလေးတွေအမှတ်3ထိရေးပြီးတဲ့ကာလ1992ခုနှစ်ကပါ။လုံချင်ဝတ္ထုဆိုတာဘယ်မှမသိသေးပါဘူး။စာရေးချင်လို့ရေးနေတာမျိုးပဲရှိပြီးစာပေနဲ့ဘဝကိုရက်တည်ဖို့ဆိုတာစိတ်ရဲရဲမကူရဲသေးတဲ့အချိန်မျိုးပေါ့။အဲ့ဒီအချိန်မှာကိုမျိုးကကျွန်တော်ကိုခက်ရဲရဲဘာမှတန်တရားမရှိပဲဇက်ညွန်တန်းအပ်ရဲခဲ့လို့ကျွန်တော်ဗီဒီယိုလောကတွေရောက်ရှိခဲ့ရတာပါလို့ကိုအဘူဂျင်နဲ့ကိုမျိုးမင်းကိုအမှတ်တရရှိရပါတယ်ဒီအကြောင်းစမရေးခင်ရိုက်ကွမ်းကြောင်းထက်ဒရိုက်တာတွေရဲ့ဒလိထုံးစံမတူပုံကိုနည်းနည်းပြောပြထားတာပိုကောင်းမယ်ထင်ပါတယ်ဘယ်နေရာမှာကွဲပြားတာလဲဆိုတော့အခန်းတစ်ခန်းနဲ့ရက်ချက်တစ်ချက်ခတ်အပေါ်မှာကွဲပြားပုံမတူကြပုံပါဒါရိုက်တာကဒါရလော့ရပြီးသွားတယ်မင်းသားမင်းသမီးကိုရဟဆဲလှုပ်ပြီးသွားပြီဆိုလို့ရှိရင်ကင်မရာကအယုတ်ကြိုထုတ်ပေးထားတဲ့မော်နီတာ TV အသေးစားလေးနဲ့ကြည့်ပြီးတော့ lighting item တို့ကိုကြည့်ရပါတယ်မင်းသားမင်းသမီးနဲ့ပါဝင်သူတွေရဲ့လှုပ်ရှားမှုကိုလည်းအဲ့ဒီ9လက်မပတ်လည်မော်နီတာလေးတွေကကြည့်ရတာပါကြည့်လို့သဘောကျတဲ့အခါသဘောမကျတဲ့အခါဒါရိုက်တာက cut လို့អော်ရပါတယ်ဒါရိုက်တာ cut မអော်မရှင်ကင်မရာမန်ကလည်း set light တရုပ်ဆောင်ကလည်း set တရုပ်ဆောင်ရပါတယ်အဲ့ဒီ cut လို့អော်ပုံဒါရိုက်တာတဦးနဲ့တဦးမတူကြပါဘူးအောင်မြင်နာမည်ကြီးတဲ့ပရိသတ်များစွာအကြိုက်တွေ့ခဲ့တဲ့ကျွန်တော်အကူကြီးအကယ်ဒမီကိုဝနာဆိုရင်အဲ့ဒီမော်နီတာကိုမင်းသားမင်းသမီးတရုပ်ဆောင်နေတဲ့အချိန်မှာကလေးတယောက်ကတအံ့တော်ငေးကြည့်တယ်လို့ငေးကြည့်နေတတ်ပါတယ်သူ့မျက်လုံးတွေကလည်းမော်နီတာကလည်းဘယ်ကိုမှမတွားတော့ပါဘူးပတ်ဝန်းကျင်မှာဘာတွေရှိနေမှန်းလဲသူတိတော့ဟန်မတူပါဘူးဒါရလော့နဲ့ item သုံးသွားတဲ့အခါမှာသူ့ရှိ4-5ပြီလောက်မှရှိတဲ့မော်နီတာတေးသေးလေးတွေကမင်းသားမင်းသမီးတွေအနာမော်နီတာမန်နာကိုကတ်သွားပြီးခတ်လို့တူတူလေးရွတ်တတ်ပါတယ်လက်ဖြောက်လေးတီးတယ်ဒါပေမဲ့တကယ်တူတူလေးတီးတာပါအကူကြီးပုံကသူ့ရှိမော်နီတာတွေကမင်းသားမင်းသမီးကြားရုံငကူကြားပြောတဲ့ခတ်ပါအဝေးမှာရှိတဲ့မင်းသားမင်းသမီးကမကြားတော့တခါတလေတော်တော်ဒုက္ခရောက်တတ်ပါတယ်တရတာနောင်ထုံးတွေကတော့ကိုလေးစားရင်မော်ဒီတာတွေကမင်းသားမင်းသမီးတယောက်ဆောင်တာကိုကြည်နဲ့ကြည့်ပြုံးရင်ခေါင်းလေးတင်းငိမ့်နဲ့ကြည့်တတ်ပါတယ်ချထားတဲ့စကားပြောနဲ့ item သုံးရင်ခေါင်းကိုခတ်တက်လေး4-5ကငိမ့်အပြုံးလေးအဆုံးထိပြုရင်ရတယ်ခတ်လို့ပုံမှန်လေးနဲ့ပြောတတ်ပါတယ်ဒါရတာကိုမီးပါကြတော့တယောက်ဆောင်နေတဲ့မင်းသားမင်းသမီးကitem tempo ကိုရောက်သွားပြီးမျက်ရည်တွေဝဲနေပြီးသူအရန်သဘောကျပြီဆိုရင်ကောင်းလိုက်တာအဲ့ဒါပဲလိုချင်တာအဲ့ဒါပဲဟုတ်တယ်ဟုတ်တာပေါ့အဲ့ဒါပဲအဲ့ဒါစသဖြင့်တူတူယူပြီးမှခတ်တတ်ပါတယ်ဒါရတာကိုပြေးသွားကြတော့မော်နီတာကိုကြည့်ရင်းနဲ့မင်းသားမင်းသမီးတွေရဲ့ item တွေကိုသဘောကျရင်ချောကလက်ကိုတွေးတဲ့ကလေးတယောက်လိုပြုံးနေတတ်တယ်မော်နီတာကမျက်လုံးကမော်နီတာကိုကြည့်နှာခမ်းကပြုံးကျင်းနဲ့သွားရင်ပြာကြီးပြာရနဲ့ခတ်လို့ပြောတတ်ပြီးအမြဲတမ်းကြုံထားတတ်တယ်ဘာမှအတူခတ်ကြတော့မျက်လုံးသိမ့်မကောင်းတော့လို့မော်နီတာကိုကြည့်ခဲ့တယ်တရုတ်ဆောင်တဲ့အခါပြောကြတဲ့ dialogue အတန်ကိုနားထောင်ပြီးကျင်းနဲ့ရင်ခတ်တတ်တယ်လို့ပြောပြတာကြားပူပါတယ်ဆရာကြီးရဲ့အဲ့အပေါ်မှာပြောတဲ့စကားတော်တော်မှတ်သားဖို့ကောင်းပါတယ်ကျွန်တော်ကမျက်စိမုံတော့မော်နီတာကိုအားကိုးလို့မရဘူးသူတို့အတန်ကိုပဲနားထောင်ရတယ်အတန်မှန်ရဲ့ item မှန်နဲ့ညာလို့မရဘူးတဲ့ဒါနဲ့တာကိုမျိုးမင်းကြတော့အဲ့လိုမဟုတ်ပါဘူးသူကမော်နီတာကိုလန်ဒန် secret ဖွာရင်မျက်မှောင်ကျုံပြီးကြည့်တယ်အထက်ကမင်းသားမင်းသမီးတွေတံပိုးမြင့်လာပြီဆိုရင်သူ့နှခမ်းကတွန့်ကွေးပြီးမျက်လုံးအရောင်ကတက်လာတတ်တယ်ပြောစရာစကားကုန်ကန်ဒီမှာသူ့လက်ဝါးနှစ်ဖက်ကမြောက်တက်လာပြီးသူကျေနပ်တာနဲ့လက်ဝါးနှစ်ဖက်ကိုဖြောင်းကနေရိုက်တက်လေးရှိပါတယ်ကိုမျိုးရဲ့လက်ဝါးရိုက်တဲ့ဖြောင်းကနေဟာခတ်ဆိုတဲ့အတိတ်ပဲပါပဲအဲ့ဒါဒရိုက်တာတွေရဲ့ကျွန်တော်တွေ့ကြုံမှုကတည်းကမတူညီတဲ့မော်နီတာကိုကြည့်ပုံနဲ့ခတ်ပုံချင်းပါပဲအခုကိုမျိုးကခေါ်တန်ဆိုတဲ့စကားကိုရိုက်တာပါမြမအတန်ကပြပြီးသွားတဲ့ကောင်မူလူတော်တော်များများကြည့်ဘူးလိုက်ပါပါကျော်ရဲအောင်မေတန်းနူးနဲ့စုပပူအောင်တို့ပါဝင်တဲ့စကားတကားပါပဲစုပပူအောင်ရဲ့ပထမဦးဆုံးကားဖြစ်ပြီးသူ့ကိုဗီဒီယိုလောကတွေရအောင်ကျင်းသိပို့ပေးလိုက်တဲ့ကားတကားလည်းဖြစ်တယ်အဲ့ဒီက AIDS ပညာပေးကားပါအစိုးရတာဝန်နဲ့ရိုက်တဲ့ကားမဟုတ်ဘဲကိုပါတာပရိုဂျူဆာနဲ့ရိုက်တဲ့ကားလည်းဖြစ်ပါတယ်အဲ့ဒီကားမှာကျော်ရဲအောင်ကယူသားတော့ဆင်းရဲသားကားမောင်းစရာမိတန်းသူကအိမ်ကသဘောမတူတဲ့ကျော်ရဲအောင်ကိုယူထားပြီးတော့မိသားစုပေါ်တာဝန်ကျေတဲ့မင်းကလေးနေရာနဲ့စုပူပူအောင်က AIDS ရှိနေတဲ့
ပြည်တသာမလေးအခန်းကပါဝင်ကြရပါတယ်ကျော်ရအောင်ကမိမဖြစ်သူကိုတိတ်ချစ်မိသားစုပေါ်တိတ်တစ်စာရှိပြီးကိုယ်စိတ်လေးအရက်လုံးဝမတောက်တဲ့လူယိုးတစ်ယောက်ကလေးရပြီးသားရီမန်းချက်မျောလင့်ချက်တွေနဲ့ကြိုးစားနေတဲ့သူဒီနေ့မိမနဲ့ကလေးကိုအိမ်ကသူ့ရောက်ခမတွေကလာခေါ်သွားပြီးပြန်မဲ့ရက်ပြန်မလာသေးတာကိုသူ့ရဲ့ငွေကြေးမပြည့်စုံမှုနဲ့စိတ်မကောင်းဖြစ်တယ်ကြေကွဲဒေါသဖြစ်ပောက်ကွဲရာစိတ်ညစ်တော့အရက်မူးသွားတော့အဆွဲကောင်းတယ်နဲ့မူလားစိတ်ပြောက်ပြီးတော့ခေါ်လာတဲ့မိန်းကလေးသူ့ပူပူအောင်နဲ့တညအိမ်မီယာယောဂကူးသွားခဲ့ပါတယ်ဒါကိုမသိသေးပါဘူးအိမ်ပြန်လာတဲ့မိန်းမနဲ့အဆင်ပြေအားလုံးပျော်ရွှင်နေကြတော့မှကလေးကိုမိခင်မရှိခင်နှုတ်ဖြော်တိုက်ဖို့နှုတ်ဘူးဖွင့်ရာလက်ဓားရှာပြီးအဲ့ဒီတွေ့ရတနစ်မပြည့်သေးတဲ့ကလေးပါဆက်တဲ့ဝင်သွားရာကလေးကို ANDS ကူးဆက်သွားပါတယ်တွေးစစ်ကြည့်တော့သူ့မှာယောဂပိုးရှိနေတဲ့အတွက်ကြေကွဲဝယ်ကောင်းတဲ့ဇက်ကလေးပါကိုမျိုးမင်းအနေနဲ့ဒါရတာလောက်ရတာအစပိုင်းလောက်ရှိနေတဲ့အချိန်မှာကိုကျော်ရဲအောင်မဆင်းလို့လည်းပထမဦးဆုံးတွေ့ရတဲ့အပြင်တရုတ်ဆောင်အစ်စ်ကသူ့ပူပူအောင်ကိုပါထည့်ရတော့တော်တော်လေးတာဝန်ကြီးကြီးနဲ့အားလုံးကိုတတိထားကြိုက်တွေ့ရတဲ့အချိန်တွေမျိုးပါအဲ့ဒီနေရာရိုက်ကွင်းကဒေါတူတော့အဲ့ဒီနေရာရိုက်ကွင်းကအောက်တော့ပါဆေးရုံရှိမှရိုက်ကွင်းကိုတည်ပါတယ်သူ့ပူပူအောင်ကဆေးရုံကိုရောက်တော့ AIDS ရှိနေတာသိရတော့ပြင်ပလူနာတွေထားတဲ့ဆေးရုံမှာမထားတော့ပဲကားနဲ့ခေါ်သွားဖို့လုပ်ရမှာသူ့ပူပူအောင်ကထွက်ပြေးဆေးရုံရှိရကားတစ်စီးနဲ့တိုက်မိပြီးတည်တဲ့အခန်းကိုရောက်ကြမှာပါကျွန်တော်မှတ်မိတလောက်ဆိုရင်တော့သူ့ပူပူအောင်ဟာဒီသက်ကားမှာဒိုင်ယာလက်နှခုံးမဲ့ပြောရတယ်ထင်ပါတယ်ပါတဲ့အခန်းက၄-၅ခန်းပဲအဲ့ဒီလောက်နဲပါတဲ့တရုတ်ဆောင်ကွက်ကလေးနဲ့မင်းသမီးတစ်လက်အဖြစ်ခိုင်မာသွားတာသူ့ကြိုးစားမှုနဲ့ဒရိုက်တာရဲ့အစွမ်းပါပဲအဲ့ဒီနေရာကိုမျိုးကိုယ်တိုင်က AIDS ဖြစ်နေတဲ့သူ့ပူပူအောင်ကိုမိတ်ကပ်လိမ့်ပေးပါတယ်AIDS ဖြစ်နေတဲ့လူရဲ့လက္ခဏာတွေရအောင်ပါစိတ်ကြရတော့မှသူ့ပူပူအောင်ကိုဆေးရုံကဆရာမတွေတွဲထုတ်လာတဲ့အခန်းဆရာမတွေကိုကုတ်ဖက်တွန်းထိုးပြီးရုန်းကန်ပြေးတဲ့အခန်းတွေကိုစိတ်ကြရိုက်ပါတယ်အဲ့ဒီအခန်းတွေပြီးတော့မှထမင်းစားခဏနာပြီးရှူတင်မန်နေဂျာကိုကားတိုက်ခံရတဲ့အခန်းရိုက်ဖို့အတွက်ကားတစ်စီးရှာခိုင်းထားပါတယ်ကားလေးရလာထမင်းလဲစားပြီးထက်ရက်ကြမယ်ပေါ့လေကားငားတဲ့အခါကျတော့ရှူတင်မန်နေဂျာကသူရွေးငားထားတဲ့ကားဆရာနဲ့သူနဲ့ဈေးမတက်ဖြစ်နေကြတယ်ဘယ်လောက်ကြာမလဲဆိုတာကိုကျင်းတင်မပြောနိုင်တော့ကားဆရာကလည်းသူတောင်းတဲ့ဈေးကိုမလျှော့နိုင်ဘူးဖြစ်နေတယ်တကယ်ရရင်နိုင်ဝက်လောက်ပဲကြာတာဆိုတော့အတွေ့အကြုံရတိထားပေမဲ့ဝိုင်းအောင်ကြည့်တဲ့လူတွေတရေတာမကြိုက်မချင်ရမယ့်အချိန်တွေကဘာမှမသိတော့မန်နေဂျာကလည်းအချိန်ကိုအတိအကျမဆုံးဖြတ်နိုင်ဘူးဖြစ်နေခဲ့တာပါတခြားကားသမားတွေကြတော့လေကားတိုက်ရမယ့်အခန်းဆိုတော့နမိတ်အရာဘာအရာလုံးဝငားလို့မရအောင်ဖြစ်နေတာကိုခက်တာပဲဗျာဗီဒီယိုရိုက်ကွင်းဆိုတာကတခါတလေမထင်မှတ်ပဲကြာတတ်တာဆိုတော့နေပါစေတော့ဗျာနောက်ကားပဲဟာနေပါအောင်ဆရာအခုဟာဗီဒီယိုရိုက်ဖို့လာငားတာလားခုနကမျက်နှာထားတင်းတင်းနဲ့လေဘင်းကုတ်လိုက် secret ထုတ်တော့လိုက်နဲ့သူ့ကိုလုံးဝမကြည့်ပဲပြောနေတဲ့ကိုရွှေဒရိုက်ဘာကမျက်နှာနဲ့လေတံကချက်ချင်းပြောင်းသွားပါတယ်ဟုတ်တယ်လေခမ ्या ကားကိုကားတိုက်တဲ့အခန်းထည့်သုံးမူလာငားတာဟာစောစောကပြောရောပေါ့ဆရာရဲ့ကဲအဲ့ဒါဆို okay ဆရာတို့အဆင်ပြေတော့တာရိုက်ကူညီရမှာပေါ့ကြည့်ပေးပေါ့ဆရာရဲ့ရပါတယ်တက်လုံးဝပုံစံပြောင်းသွားတဲ့ကိုရွှေကဒရိုက်ဘာကိုရွှေကဒရိုက်ဘာကိုရှူတင်မန်နေဂျာလည်းနားမလည်နိုင်အောင်ဖြစ်နေခဲ့ပါတယ်ရှူတင်ကားနောက်မှာပဲလက်ခဲ့ပါဆိုတာတောင်မှပုဂ္ဂိုလ်ကမရတော့ဘူးသူ့ကားနဲ့ပဲတင်ခေါ်မယ်ပြီးတော့လန်ဒန်တွေပါထုတ်တိုက်လို့ပေါ့ကားမောင်းလာရင်လည်းဘာကြောင့်ဒီလိုဖြစ်သွားတယ်ဆိုတာသိရတယ်ကျွန်တော်ကဗီဒီယိုတို့ရုပ်ရှင်တို့သိဝါဒနာပါတာဆရာကြီးကြည့်လဲကြည့်တယ်ကိုယ်တိုင်လည်းသိတရုပ်ဆောင်ရှင်ခဲ့တာငယ်တော့ကဆိုအယူမူပဲအဆက်တွေကလည်းမရှိအတိကလည်းမရှိငွေရလည်း0ဆိုတော့လွဲခဲ့ရတာပေါ့ဗျာဟာဆရာအစကလေးကပြောโอเคပေါ့ဗျာအခုကျွန်တော်ကြောင့်များနောက်ကျသွားပြီလားမသိဘူးရပါတယ်ဗျာခမ ्या ကားလာမှရိုက်ကြမှာပါကျွန်တော်ကားကိုတုံးပါဆိုတော့ကျွန်တော်ရောဆရာပါရမှာမဟုတ်လားရှူတင်မန်နေဂျာကလည်းဘာပြောမှမသိဖြစ်သွားတယ်တက်ကြွနေတဲ့သူ့ပုံစံကိုလည်းနည်းနည်းအားနာနေရလန်ဒန်ကလည်းတောက်ထားကားကဒီတကားလည်းတင့်တော်တဲ့လောက်နဲ့ရနေပြီဆိုတော့ပြီးတော့သူ့ကားကိုလည်းတုံးပါဆိုတော့သူပါမယ်ဆိုတာကကျင်းတင်နေတဲ့ကိစ္စတခုမဟုတ်လားဗျာခမ ्या ကားကိုတုံးပါတော့ခမ ्या ပါကိုပါတော့မှာပေါ့သိကြပါတယ်ဟာကျေးဇူးပဲဆရာကားကဝပေးရင်လည်းနေတော့ကျွန်တော်ကိုနေရာကောင်းကောင်းလာပေးပါဆရာကျွန်တော်ရအောင်တရုပ်ဆောင်ပါမယ်နောက်ဆိုရင်လည်းခေါ်ပါဆရာကျွန်တော်အဲ့ဒီဂိတ်မှာအမြဲတမ်းရှိတယ်ဆရာတို့အေးစစ်စစ်တာတုံးတော့ဘာမှအားမနာနဲ့ရှူတင်တဲထားတဲ့ဆေးရုံရှိရောက်တော့လူတွေကထုံးစံအတိုင်းအုံခဲနေတယ်လူအုပ်ကြီးကိုတွေ့လေကားဆရာကတက်ကြွကဖြက်လက်လာလေဖြစ်ရတယ်ရှူတင်ရောက်တာနဲ့မန်နေဂျာကလည်းမအားတော့ဘူးရှူတင်ထဲထားတဲ့ရှူတင်ရောက်တာနဲ့မန်နေဂျာကလည်းမအားတော့ဘူးလူအုပ်ရှင်းရဟိုဘက်ကကားတွေအော်ရပထမဦးဆုံးတိုက်မဲ့ရှူတင်ကားကိုနေရာချရတဲ့ဖြစ်အလို့ရှုပ်ကုန်ပါတယ်
ကိုမျိုးကလည်းရိုက်ချက်တွေလူချင်တာတွေရအောင်ယူဖို့ကင်မရာဖရိမ်ကိုချနေပုံရတယ်စုပူပူအောင်စေးုံနေရပြေးထွက်လာရှူတင်သုံးတဲ့ဒိုင်နာကားနဲ့ပုတ်တိုက်ကားလမ်းပေါ်လဲကျတွေးယူသေးတဲ့ထပြီးတစ်ဖက်မှလာတဲ့ကကနဲ့တက်တိုက်တွေးအိုင်နဲ့လဲကျကားနဲ့ရိုက်မှဖြစ်တဲ့နေရာနဲ့အချိန်တို့ကိုတိုင်ပင်ကြိုက်မှကိုဖြစ်မဲ့အတွက်အရာတတိထားရတာကြောင့်မို့လို့ဘာကိုမှလည်းမကြည့်နိုင်တော့ဘူးပြီးတော့ကြောက်လက်တကြားတွေးယူသေးတဲ့ရှိနေရမယ်စုပူပူရဲ့ item ကိုလည်းရအောင်ပြရတင်ရပြောရသေးပါတယ်အားလုံးကိုလုံးနဲ့ကိုရှုပ်နေကြတော့ကားဆရာကိုဘယ်သူမှလည်းမကြည့်နိုင်ကြတော့ဘူးအရေးတဲ့ညကလေးကဖြော်ဆက်ထားတဲ့တွေးသူပလင်းကပျောက်နေတော့ရှူတင်မန်နေဂျာသူ့လူတွေကိုအော်ရဆူရသေးတယ်ကားငါပြီးကစားကသူ့ကိုဂရိတွေပေးထားတော့မန်နေဂျာသူ့အနာမရှိတဲ့ကြောင့်ကားဆရာစိတ်တူနေပုံရတယ်အားလုံးတင်ကြားနေတော့ဒါရဲ့တာကိုကြတော့လေသူကသွားမမီရဘူးမန်နေဂျာကမျက်ခြေမပြတ်စောင့်ကြည့်ပြီးအနာကတ်ထားရတယ်သူ့ဝါဒနာသူ့အရေးချင်းကိုတော့ဒီနေ့မပြရင်မဖြစ်ပြဖို့ပြရမယ်နာမည်ရတဲ့တာတယောက်ကသူ့ကိုသဘောကျသွားလေပြီးပြီကောက်ကိုပြန်ထိုးအခါမိမနဲ့ကလေးနှစ်ယောက်မိမြပဲပြောပါစီသူတရုတ်ဆောင်လောကတွေကိုတိုးဝင်ပြလိုက်တော့မီသို့တော့အခုဒီမန်နေဂျာသူ့ကိုလက်မကြည့်သေးနောက်ဆုံးမှတော့ဒရိုက်တာသူ့ကားကိုနေရာရွှေ့ကအစင်းတိတ်ရက်ခိုင်းထားတယ်လက်ပြလေအုတ်ခဲချထားတော့နေရာကိုသူမောင်းဝင်လာရမည်ဒါပေမဲ့သူ့အခန်းကမပါသေးဘူးကို့ဆရာဘလို့တော့မြကျွန်တော်အခန်းကဘာလို့ရမှာလဲဘာပြောရမှာလဲလှုပ်အောင်လဲကျသွားတဲ့မင်းသမီးကိုဝင်ပွေရမှာလားကားဆရာအမေကြောင့်မန်နေဂျာကြောင်ဟာသွားတယ်ပြေလေချောင်းငြိမ်နေမိကမှတိတ်နေဝန်ခံခြင်းအပေါ်သူကတိတ်နေဝန်ခံခြင်းနေသူ့အပေါ်ပြကြလာနေတယ်ဘလို့လုပ်ရမလဲအခုနေခမရအခန်းမပါဘူးဆိုလို့ရှိရင်လေကို့ဆရာကားကိုပြန်လှည့်ပြီးမောင်းထွက်သွားတော့မဲ့ပုံစံအခုချိန်မှာဒရိုက်တာကိုတွားရှင်းပြနေလေဒါလောက်အလုရှုပ်စိတ်ပူနေရတဲ့အချိန်မျိုးမှာအော်ခံရတာလွယ်လို့ထူးမိမဟုတ်တင့်တော်ရတခုခုနားအေးအောင်ပေးမိပြန်လေကို့ဆရာအတီဘဝင်လို့လေမိသူများမသိတဲ့အတွက်အားလုံးကြောင်ပြီးတော့ရှုပ်ကုန်တော့မီနောက်တစ်ခုကဒါရိုက်တာမသိပဲရိုက်ကွင်းကိုသူတို့ဝင်ဆက်ဖက်ခွင့်မရှိပြောလေဗျာကျွန်တော်ကဘာလို့ရမှာလဲကျွန်တော်ကာရိုက်တာဇက်ရုပ်ကဘာလဲဗျဒီပြဿနာကိုအရင်ဆုံးနဲ့အရှင်းဆုံးဖြေရှင်းမှကိုဖြစ်တော့မယ်ဒီလိုဗျခမရကားတိုက်ပြီးတာနဲ့ထွက်ပြေးရမယ်ဘာဖြစ်လို့လဲဟာကားတိုက်ပြီးအပြင်မှာတွေ့တယ်မလားအထွက်မပြေးခမရဝမ်းရိုက်ကြမှာပေါ့ကားစီကခဏစဉ်းစားတယ်ထွက်ပြေးရမှာဆိုတော့သူ့ရုပ်ကတိတ်ပါတော့မထင်ဘူးဘာညာကြီးလဲများမနေနိုင်ရတဲ့အခွင့်အရေးကိုရဲအတုံးချဖို့လားလူဒီမဟုတ်လားပြီးရောဗျာဘယ်တော့ပြေးရမှာလဲမန်နေဂျာသူ့သွေးဆောင်အစ်ကိုကြည့်ကတော်တော်စိတ်ညစ်သွားတယ်ကို့ဆရာကတော်တော်လှုပ်ချင်နေပြီမလွတ်တဲ့စော်တော့မိပုံဆိုတာတေချာနေပြီကင်မရာဖရိမ်ကိုကြည့်လိုက်တော့လေကားဆရာရဲ့ကားတကားကဘေဘက်ကားတိုက်မိဘက်ကိုယူထားတာကညာဘက်ဒီလောက်နဲ့စိတ်မချရသည်ကို့ဆရာပြဿနာအလုံးသူ့ကောင်းပေါ်ရောက်တော့မည်ဒီလိုဗျာဟိုလူတွေ့လားညမှန်နဲ့လေဘေးမှာဘောပင်လေးဆွဲထားတဲ့လူအဲ့ဒါဒါရိုက်တာမဟုတ်လားဟုတ်တာပေါ့ तू ကဖျားခွန်းနဲ့လက်ခုပ်တီးရတယ်ခမရပြေးတော့အဲ့ဒါခမရအချက်ပေးတာโอเคဘယ်ဘက်ကိုပြေးရမှာလဲဘယ်အထိလဲဒီဘက်ကိုကွာဟောဒီဘက်ဘယ်အထိလဲဆိုတော့မျက်စိတဆုံးတာပြေးတော့ကင်မရာမန်နဲ့ဆက်ကျင်ဘက်ကိုလက်ညှိုးထိုးပြကရှူတင်မန်နေဂျာအသက်ရှူကျပ်ပြီးထွက်သွားရည်ကိုမျိုးမင်းလက်ခုပ်တီးမှခတ်မှပြေးခြင်းပြေးပါစေတော့ရက်ကူရေးကိုဘာမှပြဿနာမတက်ရင်ပြီးရောအားလုံးအဆင်သင့်ဖြစ်ပြီးအရှင်ဆိုတာနဲ့အစိရုံတွေကစုပူအောင်ကပြေးကထွက်လာတယ်ရှူတင်ကားနဲ့တိုင်းမိမလို့ဖြစ်ကလဲကျသွားတယ်ကြောက်ရွံသုံးလုံးစာနဲ့ထပြေးသည်ကားတိုင်မင်ကနေရအတိအကျမောင်းဝင်ကလာခဲ့တယ်ထိုးလဲကြကတွေးအိမ်ထဲကိုရောက်သွားတယ်စုပူအောင်ကကုန်းယုံထားတယ်နာကျင်ကြောက်ရွံ့ခြင်းတွေးတဲ့မျက်ဝန်းများပြီးတော့နာကျင်ဝမ်းနဲ့စာတစ်ချက်អော်တယ်ပြည်တစာမလေး AIDS ဖြစ်ဘဝဆုံးနေတော့လေသူမမသိခြင်းလေးအားလုံးအဲ့ဒီအရှင်မှာငေးမောမိန်မောနေကြတယ်ထို့နောက်နာကျင်စွာအော်ဟစ်ကတွေးအိမ်နဲ့ပြစ်လဲကလဲကျသွားတယ်ကိုမျိုးမင်းကလက်မြောက်တက်ခါလာဤစုပူဤခန္ဓာကိုတစ်ချက်နှစ်ချက်တွန့်ကနေသည်ကိုမျိုးမင်းနှခမ်းတွေကိုစုလက်ဝါးနှစ်ဖက်မြောက်ထားရမှနှခမ်းတွေမာခဲကအားပြေလာသည်စုပူခန္ဓာကိုကတွေးအိမ်နဲ့လဲကျငိမ့်သက်သွားသည်စီးကြနေတော့တွေးများဖြောင်းကနေလက်ဝါးရိုက်တန်တစ်ချက်ကားတကားဖွင့်တဲ့ဝုန်းကနေနဲ့ငိမ့်သက်ကငင်းကြည့်နေကြတော့လူအုပ်ရှိမှဖြက်ကဖက်နဲ့မြောက်ကိုကြိုင်ကလူတယောက်တရောတော့ပါပြေးထွက်ကသွားတယ်ကိုမျိုးမင်းကကြောင်ကလမ်းကြည့်တယ်ရက်ကွင်းထဲမှာအားလုံးအာရုံရောက်နေတော့လူတွေကလည်းလှမ်းဖြတ်ပြီးတော့လမ်းကြည့်ကြတယ်ဘာဖြစ်တာလဲဘသူလဲဆူညံကသွားတယ်ကားဆရာဖလောက်နဲ့တင်မှာတသားတဲ့ကြအောင်ပြေးတော့တာပဲပြေးဒီမှာရိုက်နေဒီကားလမ်းတစ်စုံပြေးနေဒီရိုက်ကွမ်းမှလမ်းကြည့်လိုက်ရင်ပလင်းကွန်လောက်တာသူ့ကိုမြင်ရတော့တယ်အဲ့အထစ်ကိုပြေးတာမောတော့လဲသူမရက်နောက်ကျောကိုကင်မရာနဲ့ရိုက်နေကြပြီမောရွေရက်လိုက်ရင်သူတန်းလန်းကြီးဖြစ်သွားလိမ့်မည်
သူသေလူနေပါအသက်လူပြေးရတယ်အိုက်တင်ကိုမရရမဖြစ်ပြီးပြင်းစေရမည်ပြေးထားပြေးရင်းနဲ့ကျွတ်သွားပြီးပစိုးလေးကိုလက်နဲ့မနိုင်ကမပြီးတော့မနိုင်တနိုင်မပြီးပြီးတော့ပြေးလိုက်ရသေးသည်မန်နေဂျာရှင်းပြတဲ့ဖြစ်ရိုက်ကွမ်းကလူတွေဝါကနေကြီးလိုက်ကြသည်တွေးအိုင်နဲ့လဲနေတော့မင်းသမီးပင်ငုတ်တုတ်ထထိုင်ကကြီးရ၏ကားဆရာပြန်ရောက်လာတော့ကြည့်နေတဲ့လူတွေရောဗီဒီယိုအဖွဲ့ကပါသူ့ကိုကြည့်ကပြုံးကြရီးကြတယ်သို့တော်သူဘာမှမသိဒီကုံလုံးလက်ချွေးတွေရွှဲနေတယ်အမောကလည်းမပြေသေးဆရာရရလားပြရက်လားဆရာအမောမပြောက်သေးသည့်မေးတံကြီးကြောင့်ကိုမျိုးမင်းလဲရင်သွေးပြစ်အတန်ကိုနားလဲအားနာပြီးတော့ကားဆရာကိုတဟားဟားရီပြီးပခုံးဖက်ပြီးအားပေးတယ်ကောင်းတယ်ဗျာကောင်းပါတယ်တကယ်ပြပါတယ်ဗျာထင်းတောင်မထင်ဘူးလူတွေဝိုင်းကြည့်ကြပြန်တယ်ကျွန်တော်ကလူတွေဝိုင်းရိုက်တာတွေပါမထည့်တော့ဘူးလားဆရာဟာမထည့်တော့ဘူးထည့်လို့မရဘူးလေခုဟာနဲ့ပဲရပါပြီကျေးဇူးပါပဲနောက်လဲလိုရင်ခေါ်ပါဆရာကျွန်တော်ရှိတဲ့နေရာဟိုဆရာသိပါတယ်ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့3 နာရီကျော်ကြာတဲ့ရိုက်ကွင်းကိုငွေ200ပဲယူပြီးကားဆရာပျော်ရွှင်စွာပြန်သွားခဲ့တယ်သူပြန်သွားတော့ပြောလဲပြောရီလဲရီကြရင်ဘာမှမသိသွားတဲ့သူ့ကိုတနာလာကြတယ်အော်အမှုပညာကိုအချို့ကဒီလိုပဲယူသွတ်ကြလေတာကျွန်တော်တို့လည်းသူ့လိုပါပဲကိုမပါတဲ့အခန်းတွေမှာဘယ်လောက်ထိပြေးခဲ့ပြီးပြီလဲလို့တွေးနေမိပါတယ်